အားလုံးပဲမင်္ဂလာပါ C4E Youth မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ networking နဲ့ပတ်သက်ပြီးတော့ Introduction to Networking ဆိုတဲ့ခေါင်းစဉ်နဲ့ networking သင်ခန်းစာအပိုင်း1အနေနဲ့ကျွန်တော်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အကြောင်းအရာ3ခုနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံးကတော့ဘာလဲဆိုတော့ networking ဆိုတာဘာလဲဆိုတဲ့အဓိပ္ပာယ်နဲ့ရှင်းပြမှာဖြစ်ပါတယ်ဒုတိယတစ်ခုကတော့ networking လို့ခေါ်တဲ့ network နဲ့ internet နဲ့ network နဲ့ internet ဘာကွာလဲဒါကိုဆွေးနွေးသွားမှာဖြစ်ပါတယ်တတိယတစ်ချက်ကတော့ network အမျိုးအစားများဆိုပြီးတော့ကျွန်တော် types of network ဆိုပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်ဒီအကြောင်းအရာ၃ခုကိုဒီသင်ခန်းစာမှာလေ့လာသွားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူလေ့လာကြည့်ကြရအောင်ပထမတစ်ခုကဘာလဲဆိုတော့ networking ဖြစ်ပါတယ်ဆိုတော့ networking ဆိုတာအင်္ဂလိပ်စကားလုံးဖြစ်တဲ့ networking မှာကျွန်တော်တို့ကအဓိပ္ပာယ်2မျိုးပါဝင်နေပါတယ်ကျွန်တော်တို့ business side ကနေပြီးတော့ဘာသာပြန်လို့ရတဲ့အဓိပ္ပာယ်2မျိုးရှိတယ်လို့ကျွန်တော်တို့ computer လောကဤပညာလောက technically ဘာသာပြန်လို့ရတဲ့ဘာသာပြန် social ဆိုပြီး2ခုရှိပါတယ်ပထမတစ်ခုကိုပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ networking ဆိုတာ business အပြင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဝါသနာတူလုပ်ငန်းတူဒါမှမဟုတ်ရင်အကျင့်စရိုက်တူတဲ့လူတွေဒီလိုမျိုးဝါသနာတူလုပ်ငန်းတူအကျင့်စရိုက်တူတယ်ဒီလိုလူမျိုးတွေစုစည်းပြီးတော့ကျွန်တော်တို့ကနေပြီးတော့သတင်းချက်လက်တွေကိုလဲလှယ်ကြတယ် professional နဲ့เนาะလုပ်ငန်းခွင်ဆိုင်ရာနဲ့လူမှုပတ်ဝန်းကျင်ဆိုင်ရာတွေအတွက်တိုးတက်ဖို့အတွက်သတင်းချက်လက်တွေလဲလှယ်ရယူတယ်တွေးဆုံတယ်ဒါမျိုးကိုကျွန်တော်တို့က networking လို့ခေါ်တယ် network လို့ခေါ်ပါတယ်ဒါကကြတော့ကျွန်တော်တို့ဒါ business နဲ့ social မှာသုံးတဲ့ definition ဖြစ်ပါတယ်ကျွန်တော်တို့ computer လောကမှာတော့ networking ဆိုတာနှလုံးသွင်းမဟုတ်เนาะနှစ်ခုသုံးမဟုတ်နှစ်ခုထက်ပိုတဲ့ computer တွေတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့သတင်းချက်လက်တွေမျှဝေတာပေးပို့တာလဲလှယ်ရယူတာဒီလိုမျိုးအလုပ်လုပ်တာကို networking လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်သဘောပေါက်မယ်လို့ထင်ပါတယ်ဒုတိယတစ်ချက်ဖြစ်တဲ့ network နဲ့ internet နဲ့ဘာကွာလဲဆိုတာလေးကိုကြည့်ကြည့်ပါမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ network ရဲ့အဓိပ္ပာယ်ကတော့ဆောင်းနာကလေ့လာပြီးသွားပြီ internet ဆိုတာကတော့ဘာလဲဆိုတော့ဒီကမ္ဘာလုံးဆိုင်ရာဒီစနစ်တစ်ခုဖြစ်တယ်ဘယ်လိုစနစ်မျိုးလဲဆိုတော့ TCP/IP protocol ဆိုတဲ့စနစ်ကိုအသုံးပြုထားတဲ့ဒီ global system နည်းပညာတစ်ခုဖြစ်ပါတယ်ဆိုတော့ကြည့်လို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီ internet ဟာဒီ network အမျိုးအစားထဲမှာပဲပါဝင်ပါတယ် network အမျိုးအစားတွေကမှဒီ WAN ဆိုတဲ့ network အမျိုးအစားထဲမှာပါဝင်တာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာအဓိကကွာခြားချက်ကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့က network ဆိုတာဟာအချိန်တစ်ချိန်မှာကျွန်တော်တို့ထောင်ပေါင်းများစွာသောကွန်ပျူတာတွေကိုချိတ်ဆက်ပေးနိုင်တယ်လို့ပါပဲ internet ကတော့เนาะတန်းနဲ့ရှိเนาะဘီလီယံနဲ့ရှိတဲ့ဒီများစွာသောကွန်ပျူတာတွေကိုတစ်ချိန်တည်းမှာချိတ်ဆက်ပေးနိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဒီအဓိပ္ပာယ်ထက်နောက်ထပ်ကောင်းတဲ့အဓိပ္ပာယ်တစ်ခုပို့ပြီးတော့ရှင်းလင်းမြင်သာတဲ့အဓိပ္ပာယ်တစ်ခုကိုပြောပါမယ်အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ network ရဲ့အဓိကရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်နဲ့ပြောလိုက်ရင်ပိုရှင်းသွားပါလိမ့်မယ် network ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ data တွေကို exchange လုပ်မယ်ပြီးတော့တယောက်နဲ့တယောက် collaborate ပူးပေါင်းဆောင်ရွက်မယ်ဒီအတွက်ပေါ့နော်အဓိကကတော့ data တွေ share ဖို့ပေါ့ဒီလို data တွေ share ဖို့နော်အဲ့ဒီ data တွေမှာမှအဲ့ဒီ data တွေကို share တဲ့ data တွေကိုကျွန်တော်တို့က collaborate လုပ်ဖို့ဒီအတွက် network ဆိုတာဒီ trainer ဖြစ်ပါတယ် network ဆိုတာသုံးရတာဖြစ်ပါတယ် internet ကကြတော့ဘာလဲဆိုတော့ကျွန်တော်တို့ knowledge တွေရယူဖို့ to get the knowledge and communicate over the internet ပေါ်မှာကျွန်တော်တို့ကနေပြီး communicate လုပ်ဖို့တယောက်နဲ့တယောက်ဆက်သွယ်ဖို့เนาะဆိုတော့ knowledge တွေကျွန်တော်တို့ရှာဖွေမယ်เนาะ session လုပ်မယ်เนาะပြီးလို့ရှိရင် communicate လုပ်မယ်ဒါကိုကြတော့ internet ဒီတွင်ချင်း internet ကိုအသုံးပြုခြင်းရည်ရွယ်ချက်လို့ခေါ်ပါတယ်ဆက်လက်ပြီးတဲ့အခါမှာဒီသင်ခန်းစာရဲ့နံပါတ်3 topic ဖြစ်တဲ့ network အမျိုးအစားများဆိုတာကိုကျွန်တော်တို့လေ့လာကြည့်ကြပါမယ်ဆိုတော့ network ကိုအမျိုးအစားအပြင်ခွဲမယ်ဆိုရင်အဓိကအပြင်တော့3မျိုးခွဲတာကိုတွေ့ရပါတယ် local area network LAN ဆိုတာရယ် wide area network WAN ဆိုတာရယ် personal area network PAN ဆိုပြီးတော့ခွဲခြားထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့3မျိုးတည်းခွဲတာပါဒီထက်ပိုပြီးတော့လည်းခွဲလို့ရပါသေးတယ်ဆိုတော့ကျွန်တော်တို့ဒီဗီဒီယိုလေးမှာညီကုန်းချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင် network ရဲ့အဓိပ္ပာယ်ကိုကျွန်တော် business side နဲ့ social side ကလည်းရှင်းပြခဲ့တယ်
ဒီ technology ဘက်ကလည်းရှင်းပြခဲ့တယ်ပြီးတဲ့အခါမှာ network နဲ့ internet ရဲ့ကွာခြားချက်ကိုကျွန်တော်ပြောပြခဲ့တယ်ပြီးတဲ့အခါမှာကျွန်တော်တို့ technology ဒီပညာပိုင်းမှာရှိတဲ့ဒီ network ရဲ့အမျိုးအစား၃မျိုးကိုပြောပြခဲ့ပါတယ်ဒီနေ့တော့ကျွန်တော်ဒီလောက်နဲ့ပဲရက်လိုက်ပါမယ်ဆိုတော့လာမယ့် tutorial 2မှာဆိုလို့ရှိရင်တော့သင်ခန်းစာ1မှာဆိုရင်တော့အခုပြောတဲ့ဒီ types of network တွေကိုအသေးစိတ်အနေနဲ့ရှင်းပြသွားမှာဖြစ်ပါတယ်အားလုံးပဲကျင့်တဲ့နှစ်သိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်